Okay, so now begin na town na sega followable phone ni ni tani phit khe me so lo shin 2021ကတော့ဟောဒီ Android tablet တွေပြန်ပြီးတော့မှခက်စားလာတဲ့နှစ်လို့ပြောလို့ရမယ်လို့ထင်ပါတယ်ဆိုတော့ ရိုး tablet တွေမကဘဲနဲ့ဒီ tablet တွေနဲ့တွဲသုံးဖို့အတွက်ကို smart keyboard cover တွေ stylus pen တွေနဲ့တွဲသုံးဖို့အထိပါဒါထုတ်လာကြတယ်ဆိုတော့အခုလိုဒီ Android tablet တွေပြန်ပြီးတော့မှခံမဖြစ်လာတဲ့အချိန်မှာဒီ Xiaomi Pad 5လေးကလည်းသူ့ဈေးတန်းဝင်းချင်မှာက price to performance ဖြစ်နေသေးပဲဆိုတော့ကျွန်တော်ခုဗီဒီယိုမှာကဒီ Xiaomi Pad 5ဝယ်ထားတဲ့သူတွေအတွက်ကိုတကယ်ကိုအသုံးဝင်တဲ့ tip and trick ၃ခုကိုပြပြပေးသွားမှာဖြစ်ပါတယ်โอเคဆိုတော့ကျွန်တော်ပထမဆုံးတစ်ခုက PC mode ပေါ့နော်အခုနောက်ပိုင်းထွက်ထားတဲ့ tablet တော်တော်များများကကျွန်တော်ဒီ tablet တစ်လုံးထက်ကိုပိုပါတယ်ပြောမယ်ဆိုလို့ရှိရင်တော့ရုံသုံးကြောင်းသုံးဒီ laptop တစ်လုံးနီးပါးလောက်ထိကိုကျွန်တော်တို့စွမ်းဆောင်နိုင်တယ်တချို့ tablet တွေဆိုလို့ရှိရင်အဲ့ဒီထက်တောင်ပိုပြီးတော့မှစွမ်းဆောင်နိုင်တဲ့ tablet တွေလည်းရှိပါတယ်ဒါပေမဲ့ကိုရီးယားရုံသုံးအနေနဲ့ဒီ tablet တွေကိုသုံးတဲ့အခါမှာ Android UI ဖြစ်နေတော့ကိုရီးယားတိတ်ပြီးတော့မှရင်းနှီးမနေဘူးပေါ့နော်တမျိုးကြီးဖြစ်နေတယ်ဒါခါကျဒီ PC style သုံးကျင်တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ဘယ်လိုလုပ်မလဲအဲ့တော့ဒီ Xiaomi Pad 5မှာကလည်းသူက built-in အနေနဲ့ PC launcher ပုံစံမျိုးမပါဘူးအဲ့တော့ကျွန်တော်အခုက third party application ဖြစ်တဲ့ဟောဒီ PC launcher ဆိုတဲ့ application လေးကိုသုံးပြီးတော့မှ PC style လေးကိုကျွန်တော်တို့ကသုံးလို့ရတယ်အဲ့တော့ဒီ software လေးကိုကျွန်တော် description မှာ download လေးပေးထားတယ်အဲ့ဒီကနေတစ်ဆင့် download ဆွဲပြီးတော့မှ install လုပ်လိုက်ပြီးတော့အခုလို့ကျွန်တော်တို့ဝင်လိုက်ပြီဆိုလို့ရှိရင်တော့ PC style UI လေးထွက်လာပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့က PC ပုံစံမျိုးဖြစ်သွားပြီပေါ့နော်ကျွန်တော်တို့ရုံသုံးဖို့အတွက်ကိုရင်းနှီးနှီးမြင်တွေ့နေရတဲ့ပုံစံမျိုးပါပဲအဲ့တော့ဒီမှာနည်းနည်းလေးကျွန်တော်ရှင်းပြရမယ်ဆိုလို့ရှိရင်တော့ဒီ button လေးတွေက back ရယ် home ရယ် reset menu လေးရယ်ပေါ့နော်ဒါလေးတွေရှိမယ်နောက်တစ်ခုကဒီဘက်ကတော့ notification panel လေးကျွန်တော်တို့ notification တွေ message တွေပါတယ်ဝင်လာပဲဖြစ်ဒီမှာပြပေးလိုက်မယ်အဲ့တော့ကျွန်တော်ရက်ဆွဲတွေပါတယ် daily ကြည့်နေလို့ရှိရင်လည်းဒီမှာကြည့်လို့ရမယ်အသုံးဝင်တာလေးတစ်ခုပါပဲဆိုတော့ဒီ battery icon လေးကိုနှိပ်လိုက်ဆိုရှင်ကျွန်တော်တို့ battery percentage ဘယ်လောက်ကျန်သေးလဲဆိုတာကြည့်လို့ရသလို power saving mode ကိုလည်းဒီကနေတခါတည်းအဖွင့်အပိတ်လုပ်လို့ရမယ်ပေါ့နော်နောက်တစ်ခုဒီဘက်ဘေးကဟာလေးကကျွန်တော်တို့ control center ပုံစံလေးပေါ့နော် brightness control လုပ်တာလေး audio wise control လုပ်တာလေး wifi bluetooth စသဖြင့်ကိုကျွန်တော်တို့ဒီမှာ control လုပ်လို့ရမယ်အဲ့တော့ခုလိုဒီမှာမြင်တွေ့နေတာကျွန်တော်ခုနကအသုံးပြုထားတဲ့ application လေးတွေပေါ့နော်ဒီမှာဆိုလို့ရှိရင်တစ်ခုနဲ့တစ်ခု jam လုပ်ရတာအရင်ကအဆင်ပြေတယ်ဗျဥပမာကျွန်တော်က Chrome ထဲကိုဝင်နေတယ်ပေါ့နော် Chrome ထဲမှာကျွန်တော်ကြီးနေရင်းနဲ့တခြား application တစ်ခုကိုကျွန်တော်တန်းပြီးတော့သွားခြင်းတယ်ဆိုလို့ရှိရင်လည်းအောက်ကလေးကိုဆွဲတင်ဒီမှာဆိုလို့ရှိရင်ထားပါတော့ကျွန်တော်က file manager ဝင်နေတယ်ဆိုလို့ရှိရင် file manager လေးကိုနှိပ်လိုက်ဒါဆိုရှင်ကျွန်တော်တို့က file manager လေးကအခုလိုမျိုးပေါ်လိုက်လေးနဲ့ပေါ်လာပြီပေါ့နော်တော်တော်လေးကိုအဆင်ပြေလေးပြသုံးရတာဟောဒါနဲ့တစ်ခုကြံနေရတာလေဒီ website ကိုကျွန်တော်ကြီးနေရင်းနဲ့ပေါ့နော်ဒီမှာကကျွန်တော် mouse တွေပါရင်းနဲ့မပါဘူးဆိုတော့ scroll လုပ်ဖို့အတွက်ကဒီ pencil မှာပါတဲ့ခလုတ်လေးကိုကျွန်တော်အသုံးပြုပြီးတော့လေ website ကို scroll လုပ်လို့ရတယ်ဥပမာကျွန်တော်အောက်ကိုဆက်ပြီးတော့မှဆင်းကျင်နေဆိုလို့ရှိရင်အောက်ခလုတ်လေးကိုနှိပ်လိုက်ဖိထားလိုက်ဆိုလို့ရှိရင်အခုလိုအောက်ကိုဆက်ပြီးတော့မှဆင်းသွားမယ်ဟုတ်ပြီအပြင်မှာတက်ချင်တယ်ဆိုလို့ရှိရင်လည်းအပေါ်ခလုတ်ကိုနှိပ်လိုက်ဒါဆိုရင်အပေါ်ပြင်မှာတက်သွားပြီဆိုတော့တော်တော်လေးကိုဒီပုံစံလေးကအတုံးတဲ့တယ်ပေါ့နော်အဲ့တော့ကျွန်တော်ပြန်ပြီးတော့မှထွက်ချင်တယ်ဆိုလို့ရှိရင်လည်းဒီဘက်ကလေးနှိပ်ပြီးတော့မှ exit ကိုနှိပ်လိုက်ဆိုရင်ပြန်ထွက်သွားမယ်ဒီဘက်ဘေးက menu တွေကတော့ကိုဒီ tablet တွေမှာပါတဲ့ application လေးတွေပေါ့နော်ဒီ PC launcher နဲ့ကိုက်တဲ့ application တွေတော်တော်များများရှိပါတယ်တချို့ application လေးတွေလည်းမကိုက်သေးတယ်တော့မပါသေးဘူးနောက်ပိုင်းကြပြီဆိုလို့ရှိရင်တော့ ပို့ပေးမယ်လို့ကျွန်တော်တို့ထင်ပါတယ်။ Okay ဆိုတော့ဒါကတော့ PC mode ပေါ့နော်။ဒါပေမဲ့ဒီလောက်နဲ့ကျွန်တော်တို့ကမလုံလောက်သေးဘူး။ဘာလို့လဲဆိုတော့ဒီ tablet တစ်လုံးအတွက်ကကြောင့်အရေးကြီးဆုံးကအခုလို smart keyboard cover တွေတို့မဟုတ်တခြားကိုတက်ထားတဲ့ Bluetooth keyboard တွေနဲ့ချိတ်ဆက်တဲ့အခါမျိုးမှာကျွန်တော်တို့ကမြန်မာ font ရိုင်းလို့ရဖို့ကလေလိုအပ်သေးတယ်။ဆိုတော့ဒါလေးကိုကျွန်တော်ဘယ်လိုလုပ်ရမလဲဆိုဆက်ပြီးတော့မှပြပေးမယ်။အဲ့တော့ကျွန်တော်တို့အရင်ဆုံးကဒီ tablet မှာပါတဲ့ browser တစ်ခုခုတွေကိုဝင်လိုက်ပေါ့နော်။အခုဆိုရင်ကျွန်တော်က Chrome browser တွေကိုဝင်လိုက်မယ်။အဲ့ဒီတစ်ဆင့်ကျွန်တော်တို့ကNZ မြန်မာ physical keyboard APK viewer ဆိုတာအခုလိုမျိုးကျွန်တော်ရှာလိုက်ပေါ့နော်။မှာဝင်လိုက်ပြီးကျွန်တော်တို့ download APK ဆိုပြီးတော့မှဒီကနေ download ဆွဲမယ်။ Okay download ပြီးတော့ကျွန်တော်တို့ open ပေါ့နော်ဒါ install လုပ်တာပေါ့နော် install လုပ်လိုက်မယ်။ Okay done ဒါပြီးသွားပြီဆိုရင်ကျွန်တော်ဘာဆက်လုပ်ဖို့လိုသေးလဲဆိုလို့ရှိရင်ဒီ setting ထဲကိုသွားမယ်။ setting ထဲမှာကျွန်တော်ဘာကိုရှာရမလဲဆိုလို့ရှိရင်တော့ဟောဒီ stylus and keyboard ဆိုတာလေးကိုရှာလိုက်ပေါ့နော် stylus keyboard အဲ့ဒါလေးဝင်လိုက်ပြီးရင်ကျွန်တော်တို့ဒီဘက် keyboard ဆိုတာလေးကိုနှိပ်အဲ့ဒီမှာ Xiaomi Pad ဆိုတဲ့နေရာမှာပေါ့နော်ကိုလူတို့ကဒါချိတ်ထားတဲ့ဒီ keyboard နာမည်ဒီမှာပေါ်နေကျွန်တော်ကဒီ Xiaomi Pad နဲ့ချိတ်ထားတဲ့ကြောင့် Xiaomi Pad ဆိုပြီးပေါ်နေတယ်အဲ့တော့ကျွန်တော်ဒါလေးကိုနှိပ်လိုက်မယ် Okay ဒီမှာ select keyboard လေးယောက်ကိုနှိပ်မယ်ဆက်ပြီးတော့အဲ့ဒါပြီးရင်ကျွန်တော်တို့ English ကိုရွေးထားမယ်ပြီးရင်ကျွန်တော်တို့မြန်မာကိုရှာလိုက်မယ်ပေါ့နော်ဒီမှာဆိုရင်မြန်မာ Unicode လည်းပါမယ် Zoji လည်းပါမယ်နှစ်ခုလုံးကျွန်တော်တို့အမှန်ချစ်ပေးလိုက်
ဒါဆိုရင်ရပြီပြီးရင်ပြန်ထွက်လိုက်ပေါ့နော်အဲ့ကျွန်တော်စမ်းကြည့်အောင်အဲ့တော့မြန်မာဖောင်းကိုပြောင်းဖို့အတွက်က control နဲ့ space ကိုဖိပြီးတော့ပြောင်းလို့ရတယ်ပေါ့နော်အခုမှ download နေလိုက်ရင်မြန်မာ Unicode ဖြစ်သွားမယ်နောက်တစ်ချက်ထပ်ပြီးတော့မှနှိပ်မယ်ဆိုလို့ရှိရင်တော့မြန်မာစော်ကြီးပေါ့နော်အဲ့တော့ကျွန်တော်တို့ Unicode နဲ့ပဲရေးကြည့်မယ် Okay ဒါဆိုရင်ကျွန်တော်တို့မြန်မာဖောင်းအဆင်ပြေသွားပြီပေါ့နော်ဒီ smart keyboard နဲ့ဆိုရင် Okay ဆိုတော့ကျွန်တော်တို့နောက်တစ်ခုကတော့ video toolbox ပေါ့နော်အဲ့ဒါလေးကကိုတို့အနေနဲ့နားနေတဲ့အချိန်မျိုးမှာ video ကြည့်တာပဲဖြစ်ဖြစ် YouTube ကနေတခြင်းတွေနားထောင်တာပဲဖြစ်ဖြစ်အဲ့လိုအချိန်တွေမျိုးမှာဒီ Xiaomi Pad 5မှာက speaker က၄လုံးအောင်ပါတာဗျာဆိုတော့သူ့ရဲ့ experience အပြည့်အဝကိုခံစားဖို့တက်ဆိုလို့ရှိရင်ကျွန်တော်တို့ကဟောဒီ video toolbox တွေကိုလည်းတုံးတတ်ဖို့လိုသေးတယ်ဆိုတော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကြည့်လိုက်အောင်အဲ့ဒီကဆိုလို့ရှိရင်ကျွန်တော်တို့ကအရင်ဆုံး setting တွေကိုသွားလိုက်ပြီးရင်ဒီ special features ထဲမှာ video toolbox တွေကိုတွေ့နေမှာနော်ဒီ setting လေးကိုကျွန်တော်တို့က enable လုပ်ထားရမှာပေါ့နော်ဖွင့်လိုက်ရမယ်ဖွင့်ထားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာကိုကြည့်နေတဲ့ video application လေးတွေကိုဒီမှာရွေးလို့ရမယ်ကျွန်တော်တို့ရှိရင် YouTube မီဗီဒီယိုစသဖြင့်ပေါ့နော် Netflix ကိုရဲ့သက်ဆိုင်ရာ software တွေဒီမှာရွေးလို့ရနောက် MX Player သုံးတဲ့လူတွေကလည်း MX Player ဆိုလို့ရှိရင်ဒီမှာရွေးထားလို့ရမယ်ဟုတ်ကဲ့ဒါတွေပြီးသွားရင်ဒါတွေဘာထူးခြားလဲဆိုလို့ရှိရင်ကျွန်တော်တို့က YouTube ထဲကိုတစ်ချက်ဝင်ကြည့်လိုက်အောင်ပေါ့နော်အဲ့တော့တခြင်းနားထောင်နေတဲ့အချိန်မှာဒီဘေးကနေခုလိုဆွဲလိုက်ပြီဆိုလို့ရှိရင်အဲ့ဒီ video toolbox တွေဒါကြာလာပြီအဓိကတော့သူကဒီ Dolby Atmos ကိုအဖွင့်ပိတ်လုပ်ပေးတာပေါ့နော်ဒါလေးရှိမယ်အဲ့တော့ Dolby Atmos ပိတ်ထားတယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့တခြင်းနားထောင်တဲ့အတန်နဲ့ speaker ၄ခုပါတယ်ဆိုပေမဲ့လည်းအဲ့လိုကြီး clear ဖြစ်မနေဘူးမကောင်းဘူးပေါ့နော်ပြောမယ်ဆိုလို့ရှိရင်နားထောင်တော့ကောင်းပါတယ်ပြောချင်တာပို့ပြီးကောင်းအောင်လုပ်တော့ကကျွန်တော်တို့ကဟောဒီ Dolby Atmos လေးကိုဖွင့်လိုက်မယ်ဆိုလို့ရှိရင်ပို့ပြီးမှကောင်းသွားမယ်အဲ့ဒီအပြင်ကမှဟိုဒီ enhanced dialogue ကကျွန်တော်ရဲ့ဒီတခြင်းတန်တွေပဲဖြစ်ဖြစ်စကားကြီးတဲ့အခါမှာလည်းဒီစကားပြောတဲ့တွေကိုပို့ပြီးတော့ clear ဖြစ်စေတာပေါ့နော်ဆိုတော့ဒါလေးကိုကျွန်တော်ချိန်ကြီးလို့ရမယ်အဲ့ဒီအပြင်ကမှကျွန်တော် headphone တက်ပြီးတော့မှနားထောင်နေတယ်ဆိုလို့ရှိရင်လေဟောဒီအောက်က expense series မှာဒီမှာ headphone features ကရှိမယ်ဒါလေးကကျွန်တော် headphone တက်လိုက်မှပဲဒီကောင်တွေက adjust လုပ်လို့ရမယ်ပေါ့ကျွန်တော်အခုက headphone မတက်ထားဆိုတော့ဒီကောင်တော့မှိန်နေလိမ့်မယ် Okay ဆိုတော့ကျွန်တော်ခုနပြောတဲ့အတိုင်းလေးတစ်ချက်တော့ကျွန်တော်တို့တခြင်းလေးတွေစမ်းကြည့်မယ် video လေးတွေတစ်ချက်တော့ကြည့်ကြည့်အောင်စိုက်အောင်ကျွန်တော်အရင်ဆုံးအနေနဲ့ဒီ Dolby Atmos မ on ထားတဲ့အတန်ကိုနားထောင်ကြည့်အောင်ထပ်ပြီးတော့မှကျွန်တော်တို့ VLC player မှာလည်း video ကြည့်တဲ့အခါမျိုးမှာကျွန်တော်တို့ကဘယ်လို experience ရလဲဆိုတာကိုတစ်ချက်လောက်ထပ်ပြီးတော့မှစမ်းကြည့်အောင် Without constant stimulation, your little grey cells will starve and die. You think that is what I do? I sit in a chair and I have a little piece of cake and then they come up with a Well, great I don't idea. know what you do. I have my Dickens. Damn your Dickens. If we leave this to the police, they will choose a culprit, right or wrong, and they will hang him. Most probably Mr. Marquez for no other reason than his name is Marquez. Or Dr. Arbuthnot for the colour of his skin. You are the only one who can bring justice. Let me have a map of this coach. Of course. Every passport. Anything. Interviews arranged with all of our passengers. Evidence, order and method. Until one culprit emerges, I do not approve of murder, my friend. Every day we meet people the world could do better without, yet we do not kill them. We must be better than the beasts. Okay ဆိုတော့အဓိကကတော့ကျွန်တော်ပြောသလိုပေါ့နော်အတန်ကိုပို့ပြီးတော့မှ clear ဖြစ်စေတာပေါ့အဲ့ဒီပြင်ထပ်ပြီးတော့မှအသုံးတဲ့တာပါရှိတယ်ဆိုတော့ကျွန်တော်တို့ video ကြည့်နေတဲ့အခါမျိုးမှာတခြားapplication တွေကို check လုပ်ချင်တာဆိုလို့ရှိရင်လည်းဒီမှာသူကဒီ pocket window လေးနဲ့ကျွန်တော်ထပ်ပြီးတော့မှကြည့်လို့ရအောင်မယ်ပေါ့နော်ဥပမာကျွန်တော်တို့ကGoogle ကိုကြည့်နေလို့ရှိရင်လည်းအဲ့မှာဆိုရင် Chrome နဲ့ဝင်လာရင်ခုလို pocket window လေးနဲ့ကျွန်တော်တို့ပေါ်လာမယ်အဲ့ဒီမှာကျွန်တော်တို့လိုအပ်တာလေးတွေ browsing ရှာတာပဲဖြစ်ဖြစ်တခုခုကျွန်တော်လုပ်လို့ရမယ်။ဒီကိုကဒါမှမသုံးချင်တော့ဆိုလို့ရှိရင်ဒီဘက်တောင်ကိုကတ်လိုက်ပြီးရင်ကျွန်တော်တို့အပေါ်ဆွဲတင်လိုက်ပြီလို့ရှိရင်ကျွန်တော်ဆက်ပြီးတော့မှ movie ကိုစက်ခံစားလို့ရတယ်။ Okay ဒါလေးတွေကတော့ Xiaomi Pad 5ကိုကင်နေတဲ့သူတွေအတွက်ကိုလုံးဝအဆင်ပြေစေမဲ့ tip and trick လေးတွေပေါ့နော်။နောက်ပြီးတော့ကျွန်တော်အနေနဲ့ဒီ Xiaomi Pad 5ကို gear စုံနဲ့လက်ရှိတာစမ်းသုံးနေတယ်။
ဆိုတော့ Xiaomi Pad ကိုဝယ်မယ်လို့စဉ်းစားနေတယ်ဆိုလို့ရှိရင်ခဏလေးခိုးထားပါအောင်ကျွန်တော်မကြခင်မှာ full review နဲ့တူပြန်လာခဲ့ပါမယ်ဒီဗီဒီယိုတော့ပါပဲနောက်ကြည့်ကြပါဦး